တော်တာရှင်များအလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်သလိုက်ပါတယ်။ Audio Book Section မှာကြိုဆိုလိုက်ပါတယ်။ဒီစီဇန်လေးဟာမိษွေများအတွက်စိတ်တက်ခွန်အားရရှိစေမယ့်စာအုပ်ငယ်လေးများကိုဖတ်ပြပေးသွားမယ့်အစီအစဉ်လေးပဲဖြစ်ပါတယ်။ What of Hope မှာထုတ်ဝေထားသောကင်ဆာကိုအနိုင်ယူခြင်းဆိုတဲ့စာအုပ်လေးကိုဒီတစ်ပတ်မှာဖတ်ပြပေးသွားမှာဖြစ်ပါတယ်။ကင်ဆာကိုအနိုင်ယူခြင်းအပိုင်း၁ကင်ဆာကိုအနိုင်ယူခြင်းကင်ဆာဆိုတာကျော်လွားအနိုင်ယူရမယ့်အရာတစ်ခုပါအချိန်ပေးမှုနဲ့တန်ဒိဋ္ဌံတွေတော့လိုတာပေါ့အကယ်၍များတင်ကိုယ်တိုင်သို့မဟုတ်တင်ချစ်ခင်နှစ်သက်သူတဦးဦးကကင်ဆာရောဂါရဲ့6လန့်ချင်းကိုခံစားနေရတယ်ဆိုပါစို့အခုပြောမယ့်အရာတွေကိုဟုတ်ကောဟုတ်ပါမလားလို့ထင်စရာရှိပါတယ်ဆက်လက်နားဆင်ဖတ်ရှုကြည့်ပါ။တချို့တော့သူများကတေချင်းကိုဥပိ္ခာပြုပြီးတေချင်းဆိုတာအရေးမကြီးပါဘူးလို့ထင်နေကြတယ်။ဟိုသူတွေကိုနားလည်ပေးရတာခက်ခဲတယ်လို့ CS Lewis ကပြောခဲ့ပါတယ်။ A Grief Observe ဆိုတဲ့စာအုပ်ထဲဖော်ပြချက်ကတော့ Cancer ငါအဖေဒီဝေဒနာကိုခံစားခဲ့ရတယ်။ငါအမေလည်းဒီဝေဒနာနဲ့ပဲငါမိမကိုလည်းအလွတ်မပေးဘူး။ကဲနောက်ဘသူအလဲလဲလို့ကင်ဆာရဲ့ရက်ဆက်မှုကိုပေါ်ပြခဲ့ပါတယ်။ကဲအခုတင်ကကင်ဆာဆိုတဲ့အရာစီကိုအတင်းအဓမ္မသုံးဖို့ခံနေရတယ်ဆိုပါဆိုတင်ပါလုံနိုင်မလဲ။အဓိကကတော့ကင်ဆာဆိုတာကြော်လွားနိုင်ယူရမယ့်အရာဆိုတာအခိုင်အမာယုံကြည်ထားဖို့ပါပဲ။တင်စိတ်ပါခြင်းမှပါလိမ့်မယ်။ဘလို့ပဲဖြစ်ဖြစ်ဘဝကိုဆက်လက်တိုက်ပွဲဝင်ရပါလိမ့်မယ်။ဘဝကပါပါလိမ့်ဆိုတဲ့မိခိုးမျိုးကိုတင်မေးမိပါပါခုလောလောဆယ်တော့ဘဝဆိုတာနာကျင်ခြင်းကုသမှုတွေငွေကြေးအခက်ခဲပဲကမှဘယ်မှန်းမသိတဲ့ကြောက်ရွံ့မှုတွေကိုအောင်းနိုင်ဖို့အကြောင်းအရင်းတွေပဲဖြစ်ပါလိမ့်မယ်ဒါပေမဲ့တင်ဘဝမှာကင်ဆာဆိုတာဘာမှမသိတဲ့အချိန်မှာပဲသူကတင်ဘဝထဲရောက်နေနေပြီကင်ဆာကတင့်ရန်သူပဲနောက်ပြီးတင်ကိုယ်တိုင်လည်းသူ့ကိုအနိုင်ယူရမှာပါကင်ဆာကိုအနိုင်ယူပြီးတင့်ဘဝကိုဆက်လက်ချီတက်နိုင်ဖို့အရေးကြီးပါတယ်ဒီတိုက်ပွဲမှာတင့်ကိုကူညီပေးမဲ့လွမ်းကျင်လှုပ်သားတွေကတော့ကင်ဆာရောဂါကိုကုသပေးသူ oncologist နဲ့အာဟာရဖြင့်ကုသပေးသူ nutritionist တို့ကအချက်အလက်တွေကိုတင့်ကိုဝေငှကြပါလိမ့်မယ်ကင်ဆာကိုအနိုင်ယူဖို့ဆိုတာကမိမိရဲ့ကိုယ်ပိုင်ကုသမှုကလည်းအရေးကြီးပါတယ်။ကင်ဆာကိုအောင်နိုင်ဖို့မိမိကိုယ်တိုင်မပြတ်မကွက်ပြုလုပ်ရမယ့်ဝတ်တရားစည်းကမ်းတွေကိုလှုပ်ဆောင်နိုင်ဖို့ကလည်းအရေးကြီးပါတယ်။ကင်ဆာကိုအောင်မြင်ဖို့ဆိုတာအပြင်ပိုင်းကုသမှုဆက်ပစ္စည်းတွေကအရေးပါတယ်လို့စိတ်ပိုင်းဆိုင်ရာကြံ့ခိုင်မှုရှိဖို့ကလည်းအရေးကြီးပါတယ်။ဒီနည်းကနောက်ဆုံးပေါ်ခင်မီဇေဝါတွေထက်တောင်သင်ကိုအကူအညီပေးနိုင်ပါတယ်။ဒီနေရာမှာ Greg Anderson ရဲ့စကားကိုပေါ်ပြချင်ပါတယ်။စဉ်စားဆင်ခြင်တတ်တဲ့သူအဖို့ဝိညာဉ်ရေးရာစိတ်ပိုင်းဆိုင်ရာကြံ့ခိုင်မှုတွေကနေခြောက်ဖွေတွေ့ရှိမှုတွေအပြင်ကင်ဆာခရီးကမြင်မြန်ဆန်းဆန်းပြီးဆုံးနိုင်မှာပါ။ကင်ဆာကနေလွတ်မြောက်လာတဲ့သူတွေကတော့သူတို့ချမှတ်ထားတဲ့အရာတွေကိုဒီဇိုင်းမမတ်ပြုခဲ့ပါတယ်။ကင်ဆာကိုအမှန်တကယ်အောင်နိုင်ခြင်းဆိုတာကတော့မိမိရဲ့စိတ်ပိုင်းဆိုင်ရာကြီးထွားရင့်ကျက်ခြင်းပဲဖြစ်ပါတယ်။ဆက်လက်ဖော်ပြမယ့်အရာကတော့ဝိညာဉ်ရေးရာရှုထောင့်ကနေတင်ပြသွားမယ့်အကြောင်းအရာတွေပဲဖြစ်ပါတယ်။ဒီအရာတွေအပြင်ကင်ဆာကိုကျော်လွှားအောင်နိုင်ဖို့နည်းလမ်းတွေကိုတွေ့ရှိရပါလိမ့်မယ်။ဒီနေရာမှာကောင်းကင်ဘုံ၌ကျွန်ုပ်တို့အဖသို့မဟုတ်ပထနာတော်အားဖြင့်ကင်ဆာကိုရင်ဆိုင်ကြည့်ရအောင်အကယ်၍သင်ကပထနာတော်နဲ့ယဉ်နီကျွမ်းဝင်သည်ဖြစ်စေမကျွမ်းဝင်သည်ဖြစ်စေသင်ကယုံကြည်သူဖြစ်ခြင်းမဖြစ်ခြင်းကလည်းအရေးမကြီးပါဘူးဒီပထနာတော်ဆုတောင်းချက်ကတော့သင်ဒါမှမဟုတ်သင်ရဲ့ချစ်ခင်သူတွေရင်ဆိုင်ခံစားနေရတဲ့လိုအပ်ချက်တွေစိုးရိမ်မှုတွေမိခိုးတွေအတွက်သင်ရဲ့စိတ်ဝိညာဉ်အတွက်ရိုးရှင်းတဲ့ဆုတောင်းချက်လည်းဖြစ်တဲ့ကင်ဆာဝေဒနာတဲ့တယောက်ရဲ့အခြေညာချက်ကိုဝင်ကားချင်ပါတယ်။ကင်ဆာဆိုတာပူဆွေးဝမ်းနည်းစရာမဟုတ်ပါဘူး။ကင်ဆာဆိုတာအနိုင်ယူရမယ့်အရာပါ။ပထနာတော်ကောင်းကင်ဘုံ၌ရှိတော်မူသောကျွန်ုပ်တို့၏အဖကိုတော်ဤနာမတော်အားယိုသေးလေးမျက်ချင်းရှိပါစေသောနိုင်ငံတော်တည်ထောင်ပါစေသောအလိုတော်သည်ကောင်းကင်ဘုံ၌ပြည့်စုံတကယ်သို့
မြေကြီးပေါ်မှာပြေဆုံးပါစေတော့အသက်မွေးလောက်သောအစာကိုကျွန်ုပ်တို့အားယနေ့ပေးသနာတော်မူပါသူတစ်ပါးသည်ကျွန်ုပ်တို့ကိုပြစ်မာတော်အပြစ်များကိုကျွန်ုပ်တို့သည်လွတ်တကယ်သို့ကျွန်ုပ်တို့၏အပြစ်များကိုလွတ်တော်မူပါအပြစ်သွေးဆောင်ရာသို့မလိုက်မပါစေဘဲမကောင်းသောအမှုရာမှလည်းကယ်နှုတ်တော်မူပါအစိုးပိုင်သောအခွင့်နှင့်ဘုံတကူအနုဘော်တော်သည်ကဘာအဆက်ဆက်ကိုရော၌ရှိပါ၏အာမင်တင်တယောက်ထဲမဟုတ်ဘူးတနှစ်မှာ10မီလီယံသောသူများဟာကင်ဆာရောဂါခံစားရကြပါတယ်ခမန်းချေရအမေရိကန်အမျိုးသား2ဦးမှာ1ဦးနဲ့အမျိုးသမီး3ဦးမှာ1ဦးတို့ဟာသူတို့ဘဝအပိုင်းခြားတနေရရမှာကင်ဆာဝေဒနာကိုခံစားရကြပါတယ်ကင်ဆာယောဂတဲ့အတိုင်းအဝန်းကတော့သင်ကင်ဆာကြောင့်ခံစားနေရတဲ့ရှုပ်ထွေးတဲ့အသွေးတွေစိတ်ခံစားမှုတွေကိုသိရှိထားပြီးဖြစ်ပါတယ်။ကင်ဆာယောဂတဲ့အများစုကလည်းသူတို့ရဲ့အသွေးကြုံတွေအားဖြင့်သင်ကိုခွန်အားပေးဝေငါဖို့အဆင်သင့်ဖြစ်နေကြပါတယ်။သင်ကိုဈေးကူတပေးမဲ့အဖွဲ့ဝင်တွေကင်ဆာတိုက်ဖြတ်ရေးစေတနာဝန်ထမ်းတွေကလည်းသင်ကိုကူညီဖို့အဆင်သင့်ပါပဲ။ကင်ဆာအဖွဲ့အစည်းတွေဆေးရုံကကျွမ်းကျင်လုပ်သားတွေပုဂ္ဂလိကအကြံပေးတွေသာသနာပြုဆရာတွေထောက်ပံ့ပေးဖို့အစဉ်သင့်ရှိနေပါတယ်။ကင်ဆာရောဂါကိုကျော်လွှားလွတ်မြောက်ခဲ့တဲ့ဒီစင်မန်စ်ရဲ့ဝေငါချက်ကတော့ကင်ဆာကိုတင်တယောက်တည်းရင်မဆိုင်ပါနဲ့ဆရာဝန်ညွှန်ကြားတဲ့ဆေးဝါးတွေလိုအပ်တယ်လို့အခြားသူများဤချစ်ချင်းမေတ္တာပေးဝါတဲ့ဆောင်မမှုတွေကလည်းတင့်အတွက်ပို့လို့တောင်လိုအပ်ပါသေးတယ်အခြားသူများဤချစ်ချင်းမေတ္တာအားပေးမှုတွေဟာကျွန်ုပ်တို့ရဲ့စိတ်ပိုင်းဆိုင်ရာကိုပြန်လည်တည်ဆောက်ပေးနိုင်ပြီးကျွန်ုပ်တို့စဉ်းစားထားတဲ့မဖြစ်နိုင်ဘူးဆိုတဲ့အသွေးတွေကိုပယ်ဖျောက်ပေးနိုင်ပါတယ်အဲ့ဒီချစ်ချင်းမေတ္တာတွေကိုအယယူလိုက်ပါဆိုဝမ်းနည်းစရာကောင်းတာကအတိတ်ကမိတ်ဆွေအချို့ရဲ့ဖယ်ကျင်ခြင်းကိုခံရကောင်းခံရနိုင်ပါကဲသူတို့အတွက်ပြောစရာအကြောင်းအရာမရှိတာလည်းဖြစ်မယ်တခါတရံကင်ဆာရောဂါတဲ့တွေရဲ့မိသားစုဝင်တွေကိုယ်တိုင်တောင်၎င်းတို့ရဲ့စိတ်ပိုင်းဆိုင်ရာခံစားမှုတွေဒေါသတွေမကြေလည်မှုတွေအပြစ်တင်စကားတွေစသည့်အရာတွေကိုရုန်းကန်ဖို့အတော်လေးစူးစမ်းကြရတယ်ဝေဒနာတဲ့တင်မဟုတ်ပါဘူးမိသားစုဝင်များလည်းထိခိုက်ခံစားရပါတယ်တခါတရံဒီအရာတွေပေါ်မှာကင်ဆာဝေဒနာတဲ့တွေကအရှုံးပေးလိုက်တာမျိုးတွေရှိပါတယ်။ Owill Kelly ဆိုသူကတော့ Make Today Count ဆိုတဲ့ကင်ဆာယောဂတဲ့နဲ့မိသားစုဝင်များကိုကူညီပေးတဲ့အဖွဲ့ကိုတည်ထောင်ထားတဲ့သူလည်းဖြစ်ပါတယ်။ Kelly ကသူခံစားခဲ့ရတဲ့ကင်ဆာယောဂအပေါ်မှာသင်ယူရရှိခဲ့တဲ့အရာကတော့ကျွန်တော်ပြင်ပကဘာနဲ့အဆက်ဖြတ်ခဲ့တယ်။ကျွန်တော်ခန္ဓာကိုယ်ကအဲ့ရထဲမှာလဲလျောင်းရင်းကိုယ်အတုပပုံရိပ်တွေကိုပဲစဉ်းစားပုံပေါ်ပြီးဝန်းနေနေခဲ့မိပါတယ်ဆိုးဝါးတဲ့ကင်ဆာယောဂါကနေအသက်ရှင်ဖို့ကြိုးစားရုန်းကန်ရင်းကိုယ်အတွက်ဘာဆုံးရှုံးစရာရှိတယ်လဲဆိုတဲ့စကားကိုကယ်လီကသူ့ဘာသာမေးခွန်းထုတ်လိုက်မိတယ်အဲ့ဒီနောက်သူ့ဇနီးနဲ့သားသမီးများနဲ့အဆက်ဆံပြုလုပ်ခဲ့တယ်ဒီလိုနဲ့ကယ်လီကသူ့ရဲ့ကင်ဆာအတွေ့အကြုံတွေကိုစာရေးဖို့ဖြစ်လာပါတယ်။ဒီလိုနဲ့သူ့ဘဝကိုဆက်လျှောက်လန်းဖြစ်ခဲ့တယ်။လက်လျှော့မယ်ဆိုတဲ့အသွေးမသွေးပါနဲ့။သင်ရဲ့စိတ်ခံစားမှုတွေကိုတခြားသောသူများကိုပြောပြပါ။သင်ရှေ့ဆက်ရမယ့်ခရီးလမ်းမှာသင်နဲ့အတူခရီးဆက်မဲ့သူများကိုပြောပြပါ။တယောက်တည်းငောင်းမနေပါနဲ့။တင့်ကိုစေကုတပေးနေသူများကိုလည်းတင့်အခြေအနေကိုမေးကြည့်ပါတင့်ကဲ့သို့ကင်ဆာဝေဒနာခံစားနေရတဲ့သူများစီကလည်းအတွေ့အကြုံဗဟုသုတတွေကိုမှတ်သားထားပါဖုန်းနဲ့လည်းအဆက်အသွယ်လုပ်ပါတယောက်တည်းအထီးကျန်ဆန်စွာမနေပါနဲ့တင့်မိသားစုဝင်များကသူတို့ရဲ့ရုန်းကန်လှုပ်ရှားရမှုတွေကြောင့်တင့်ကိုအကူအညီအထောက်အမမပေးနိုင်တာမျိုးတွေရှိလဲအခြားသောသူများထံမှစိတ်ပိုင်းဆိုင်ရာခွန်အားပေးမှုတွေကိုရှာဖွေပါအိမ်ကြီးနာချင်းတွေကိုတော်၎င်းသူငယ်ချင်းတွေနဲ့တော်၎င်းဟိုဟိုတီတီသွားချင်းဖြင့်စိတ်အပန်းဖြေပါအခုအချိန်ကတိတ်အေးမပါတဲ့အကြောင်းအရာကိစ္စတွေအတွက်အချိန်မပေးပါနဲ့တော့ဒီအချိန်မှာတင်အလေးထားရမယ့်အရာကတော့
တင်းရဲ့ဘဝပါပဲကိုကိုကိုအထီးမကျန်စေပါနဲ့ဒီအချိန်နေမှာလူနာကိုယ်တိုင်ကဒါမှမဟုတ်ချစ်ခင်ရင်းနှီးသူတွေအတွက်ထိတ်လန့်ဆိုးရွံ့စရာဒေါသဖြစ်စရာစိတ်ဓာတ်ကျစရာတွေကဖြစ်ပေါ်လာတတ်ပါတယ်ဒါတွေကထွေထွေထူးထူးမဟုတ်ပါဘူးလူတွေကကျန်းမာရေးအခြေအနေဆိုးရွားမှုကိုရင်ဆိုင်တွေ့ကြုံရတဲ့အခါမှာဒါမျိုးအမှုအကျင့်တွေကပေါ်ထွက်လာပါတယ်ဒါမျိုးအခြေအနေမှာပဲလူနာတွေကသူတို့ခံစားရတဲ့ဖျားနာမှုရုပ်ပိုင်းစိတ်ပိုင်းဆိုင်ရာခံစားမှုတွေကိုတင်းရဲ့ယဉ်နီးသူတွေကိုပြောပြခြင်းဖြင့်လူနာတွေရဲ့စိတ်ခံစားမှုများဟာတက်တာရရလာပါတယ်အခုပဲတန်ဒိတ်ထန်ချလိုက်ပါဒီကင်ဆာခရီးလမ်းကိုငါအရှုံးမပေးဘူးဒီလန်းကိုလည်းငါတယောက်တည်းမလျှောက်ဘူးငါအပေါင်းတင်းမိတ်ဆွေတွေနဲ့ဘဝခရီးဆက်မယ်စင်ချင်ရန်ကျွန်ုပ်တို့၏ဘုရားသခင်ဆိုပြီးအစချီဆုတောင်းတဲ့အခါမှာကျွန်ုပ်တို့ဆိုတော့ဝေါ်ဟာရကိုတတိပြုကြည့်ပါ။တင်းတကိုယ်တဲ့ကင်ဆာကိုရင်ဆိုင်ဆရာမလိုပါဘူး။တင်းကိုချစ်တဲ့သူတွေဖေးကူမဲ့သူတွေကူညီဖို့စောင့်နေပါလေ။ဒီလူတွေကိုဘုရားသခင်ကတင်းအတွက်ပြင်ဆင်ထားပါတယ်။ကျွန်ုပ်တို့၏အဖသည်အံ့ဩဖွယ်ရာဖြစ်ပါ၏။ဆုတောင်းချက်ကျွန်ုပ်တို့၏အဖကင်ဆာဝေဒနာကိုခံစားနေရသောသူများ၏အဖကျွန်ုပ်မိသားစုတငယ်ချင်းမိတ်ဆွေတို့၏အဖဖခင်ကျွန်ုပ်ကိုအရှုံးပေးခြင်းကခွင့်မပြုပါနှင့်သူတစ်ပါးအားအကူအညီများကိုလက်ခံနိုင်ဖို့တောင်းခံတတ်ဖို့ရန်တွင်တင်တော်မူပါကျွန်ုပ်တယောက်တည်းဒီဝေဒနာကိုခံစားနေခြင်းမဟုတ်ကြောင်းကိုလည်းတွင်တင်တော်မူပါအကျွန်ုပ်နှင့်အတူရှိတော်သူများကိုချစ်ခင်ရန်ဂရုစိုက်တတ်ရန်အတွက်ကျွန်ုပ်ကိုတွင်တင်တော်မူပါအဖဖျားကျွန်ုပ်နှင့်အတူရှိပါစေသောအာမင်ကျွန်ုပ်တို့၏အဖဖခင်အဖေတဲ့ကိုသားသမီးတွေကိုကင်ဆာရောဂါဖြစ်စေတဲ့အဖေမျိုးရှိသေးရဲ့လားငါကစင်လုံးချောပြေဆုံးတဲ့သူတော့မဟုတ်ပါဘူးငါကျမ်းမာရေးအတွက်လဲတေချာဂယုမဆိုင်မိတာတွေလဲရှိခဲ့တယ်ဒါနဲ့ပဲငါကင်ဆာဖြစ်ရရောလားဘုရားသခင်ဒီလိုဖြစ်ခိုင်းတာတရားရဲ့လားအကယ်၍တင်တာမိပါဆိုရင်ကိုသားသမီးဖျားနာတဲ့အခါပူဆွေးရတဲ့ခံစားချက်ကိုနားလဲမှာပါဘုရားသခင်ကလဲတင်အတွက်ထိုနီး၎င်းခံစားနေရပါတယ်ကောင်းကင်ဘုံရှင်အဖဖျားကတင့်ခန္ဓာကိုယ်ကဆဲတွေကိုချို့ယွင်းပျက်စီးအောင်ဘယ်တုန်းကမှမရည်ရွယ်ခဲ့ပါဘူးဖျားဖန်ဆင်းခဲ့တာကတင့်ရဲ့ကျန်းမာတဲ့ဆဲတွေနဲ့တည်ဆောက်ထားပြီးထိုဆဲတွေက၎င်းတို့ရဲ့လုပ်ငန်းဆောင်တာများကိုစနစ်တကျလုပ်ဆောင်တဲ့ခန္ဓာစနစ်ကိုဖန်ဆင်းပေးခဲ့ခြင်းဖြင့်တင့်ကိုဖြစ်ပွားစေခဲ့တာပါဒါပေမဲ့ဘလို့ပဲဖြစ်ဖြစ်တင့်ခန္ဓာကိုယ်ကတစုံတစ်ခုလွဲချော်သွားတဲ့အခါကင်ဆာဆဲလ်တွေဟာဆက်လက်ကြီးထွားပြန့်နှံ့လာပြီးတခြားခန္ဓာကိုယ်အစိတ်အပိုင်းကိုပြန့်နှံ့ရောက်ရှိသွားပါတယ်။ဒီဆဲလ်တွေကအစုလိုက်နေရာယူပြီးတဲ့အခါမှာတော့ပုံမှန်တစ်ရှူအကောင်းတွေကိုတွန်းဖယ်တိုက်ခိုက်ပြီးနေရာယူလိုက်ကြပါတယ်။အဲ့ဒီအကျိတ်တွေကသစင်ကင်ဆာဆဲလ်တွေဟာသွေးစီးကြောင်းမတော်၎င်းပြန်ရည်ကြောင်းမတော်၎င်းကြံတဲ့ခန္ဓာကိုယ်အနှံ့ပြားသို့ရောက်ရှိပြီးဝင်ရောက်နေရာယူအုပ်ဆိုးပါတော့တယ်သူတို့ရဲ့နယ်မြေတက်မှာကင်ဆာဆဲလ်တွေကိုဆက်လက်ကြီးထွားစေပြီးလူကီးမီးယားသွေးကင်ဆာရောဂါကိုဖြစ်စေပါတယ်၎င်းသည်ကင်ဆာဖြစ်တော်ညာလဲအကျိတ်ပုံစံဖြစ်မသိရှိပဲခန္ဓာကိုယ်အတွင်းသွေးနီဥများကိုတိုက်ဖြတ်၍သွေးအတွင်းကင်ဆာဆဲလ်များကိုဖြစ်ပေါ်စေခြင်းဖြစ်ပါတယ်ကျွန်ုပ်တို့နားမလည်နိုင်တာတွေရှိမယ်ဖခင်ရဲ့အကြံစီအစီအစဉ်ကိုကျွန်ုပ်တို့ဘက်ကကြည်ရင်တော့ဒါဟာဝန်ထုတ်ဝန်ပိုးတွေအသားစီးတွေကြေကွဲစရာတွေလို့ပဲမြင်မိမှာပါတင့်ကိုဈေးကုသပေးနေတဲ့ဆရာဝန်သူနာပြုစတဲ့ကုသရေးအဖွဲ့သားတွေကတော့ခွဲစိတ်မှုတွေကီမိုသွင်းကုသမှုတွေဓာတ်ကင်တာတွေစတဲ့ကုသမှုတွေကိုကုသပြီးတင့်ယောဂါကိုတက်တာပျောက်ကင်းစေကြမှာပါဒီကုသမှုအဖွဲ့ထဲမှာဘုရားသခင်လည်းပါတယ်ဘုရားသခင်ကတင့်ရဲ့အစီအစဉ်မကျတဲ့အရာများကိုတည်မှတ်စေပြီးတင့်ဘဝအသက်ကိုယူဆောင်ပေးပါလိမ့်မယ်လွန်ခဲ့တဲ့နှစ်ပေါင်း 2,000 ကျော်ကဘုရားသခင်ကသားတော်ယေရှုကိုဒီလောကသို့ဆေလွတ်ခဲ့ပါတယ်
သူဟာတာမန်လူသားတအူးမဟုတ်ပါဘူးတမန်ကျမ်းစာဤဖော်ပြချက်အရဖျားသခင်ကစေလွတ်လိုက်တဲ့ဖျားဤသားတော်လို့ဖော်ပြထားပါတယ်ဟုတ်ပါတယ်ဒုက္ခပြဒနာတွေယောဂဗယတွေနာကျင်ခံစားမှုတွေနဲ့ပြည့်နှက်နေတဲ့လောကထဲကိုတေချင်းကိုအောင်မြင်ပြီးကျွန်ုပ်တို့အသက်ကိုရွေးနှုတ်ခဲ့တင်ဖို့သူ့သားတော်ကိုစေလွတ်ခဲ့ပါတယ်လောကကြီးမှာအသက်ရှင်ရတယ်ဆိုတာပြည့်စုံခြင်းဆိုတာဘယ်တော့မှရှိမှာမဟုတ်ပါဘူးဒါပေမဲ့ဘုရားသခင်ရဲ့ကျွန်ုပ်တို့အပေါ်မှာထားတဲ့ရည်ရွယ်ချက်ကတော့ကျွန်ုပ်တို့ကိုဒီလောကထဲမှာရှိတဲ့အရာတွေထက်ကျော်လွန်ပြီးထာဝရအသက်ကိုရရှိဖို့ပဲဖြစ်ပါတယ်သူအရာအတွက်လူနဲ့ဖျားအကြာကကွာဝေးမှုကိုယေရှုအားဖြင့်ပိတ်ပစ်ခဲ့ပါတယ်ယေရှုကရှင်ယောဟန်30အငယ်30မှာငါမူကားသူတို့သည်အသက်လွတ်ယုံများမကအသက်နှင့်ပြည့်စုံစေခြင်းကလာတည်းဟုဖော်ပြထားပါတယ်ဒီတော့ဒီယောဂကိုသင်တယောက်တည်းရင်မဆိုင်ပါနဲ့သင်နဲ့အတူရင်ဆိုင်မဲ့အဖွဲ့လေးရှိပါတယ်အဲ့ဒါကတော့တင်းရဲ့အဖဖရားသခင်နဲ့သူ့ရဲ့သားတော်ယေရှုတင်းရဲ့ညီအကိုတော်ကလည်းတင်းနဲ့အတူဒီခရီးလမ်းကိုလျှောက်လမ်းပါလိမ့်မယ်။သူတို့နဲ့ဝေးရာကိုမသွားပါနဲ့။ဘဝကိုရင်ဆိုင်လိုက်ပါ။ဆင်ချင်ရန်အိုးသာရဖျားကိုတော်သည်အကျွန်ုပ်တို့အဖဖြစ်တော်မူ၏။ဟေရှာယအခန်းကြီး63အငယ်16ဖျားသခင်ပေးတော်မူသောစုကျေးစုတော်ကငါတို့သခင်ယေရှုအားဖြင့်ထာဝရအသက်ပေသည်ယောမအခန်းကြီး6ငယ်23စုတောင်းချက်အိုးဖျားသခင်ကိုတော်သည်အကျွန်ုပ်ခံစားနေရသောနာကျင်မှုတို့ကိုတိကျွမ်းတော်မူသောဖျားဖြစ်ပါသည်အိုးအဖာကျွန်ုပ်တို့ကင်ဆာရောဂါကိုခံစားနေရသည့်အထဲမှကိုယ်တော်ဤဂတိတော်များသည့်ယေရှုခရစ်၌သီးစေမည်ဆိုတာကိုတွင်တင်တော်မူပါကျွန်ုပ်တို့ဤဘဝအတွက်ကြံ့ခိုင်သောယုံကြည်မှုကိုရရှိစေတော်မူပြီးကြွယ်ဝသောအသက်တာကိုပေးတော်မူပါကျွန်ုပ်တို့ဤညီအကိုတော်ကိုတော်ဤသားဖြစ်တော်မူသောယေရှုအားဖြင့်တေခြင်းကိုအောင်မြင်ပြီးကင်ဆာဆိုသောအရာကိုကျွန်ုပ်တို့ဘဝထဲမှပယ်ပျောက်တော်မူပါစေသောအာမင်ကောင်းကင်ဘုံ၌ရှိတော်မူသောကင်ဆာကုသမှုဟာသင်ကိုကယ်တူမဲ့ဖြစ်စေတယ်ဆိုတဲ့အသွေးမျိုးကိုရောက်စေပါတယ်။မြောက်ကယ်ရိုလိုင်းနားတက္ကသိုလ်ရဲ့ဘတ်စကက်ဘောနည်းပြဂျင်ဝဲဗန်နိုရဲ့ကင်ဆာတိုက်ပွဲဝင်မှုအကြောင်းကိုအနည်းငယ်ပြောပြချင်ပါတယ်။ငါတကယ့်ကိုအကူအညီမဲ့နေတယ်။ဘာဆုံးဖြတ်ချက်မှလည်းမချနိုင်ဘာကူမှလည်းထိန်းချုပ်လုပ်ကင်နိုင်စွမ်းလည်းမရှိဘူးငါယောဂာနဲ့ဈေးကူတမှုကြားကနာကျင်မှုကိုကောင်းကောင်းကြီးခံစားနေရတယ်ငါဟာအဖေတျောက်တာဝန်လည်းမယူနိုင်ခင်ပွန်းတာဝန်လည်းမကျေနိုင်အတုံးမကျတဲ့သူတယောက်ဖြစ်နေတယ်ငါဘာမှမလုပ်နိုင်ပဲလဲလျောင်းနေရတယ်ငါချက်ကအဖို့မှလည်းအတ်တွေနဲ့တွေဆိုင်ထားပြီးငါတကူလုံးကိုလည်းအစိတ်တွေနဲ့နစ်မွန်းတယ်လို့ခံစားနေရတယ်ဆပ်ဘင်းချန်ပီယံလန့်စ်အာမ်စထရောင်းရဲ့ကီမိုသွင်းကုသမှုအခြေအနေကတော့ဘာမှမလုပ်နိုင်ပဲအိယာထဲမှာလဲလျောင်းနေရတာတကိုယ်လုံးနှုံးချိနေတာပဲလို့ဖော်ပြထားပါတယ်။ကင်ဆာကိုခံစားနေရတဲ့အချိန်မှာသင်အကူအညီမဲ့နေလားသင်နဲ့အတူကင်ဆာကိုကျော်လွှားမဲ့အဖွဲ့ငယ်နဲ့ကောအတူမရှိဖြစ်ဘူးလားဒါမှမဟုတ်သူတို့ရဲ့ထောက်ပံ့မှုတွေကသင်ကိုအထောက်အကူမဖြစ်စေတာများလားကင်ဆာကသင်ရင်ဆိုင်နေရတဲ့သင်ရဲ့ရန်သူပါဒါပေမဲ့ကုသမှုကြောင့်ခံစားရတဲ့ဝေဒနာတွေကတော့သင်ရန်သူမဟုတ်ပါဘူးဒါပေမဲ့ထိုအရာတွေကိုသင်အောင်နိုင်ရပါလိမ့်မယ်သင်ဝိညာဉ်ရေးရာပိုင်းမှာလည်းဘုရားသခင်အကြောင်းကိုသင်လေ့လာလေကင်ဆာကိုတိုက်ခိုက်နိုင်လေဖြစ်ပါလိမ့်မယ်ကျွန်ုပ်တို့ဆုတောင်းသည့်အခါကောင်းကင်ဘုံ၌ရှိတော်မူသောကျွန်ုပ်တို့၏အဘဟုဆုတောင်းကြပါသည်။ဒီနေရာမှာကောင်းကင်ဘုံ၌ဆိုတဲ့အသုံးနှုန်းဟာဘုရားသခင်တည်ရှိနေတဲ့နေရာဟာကောင်းကင်မှာပဲဆိုပြီးသတ်မှတ်ထားခြင်းမဟုတ်ပါဘူး။ဒီလိုပါပဲဘုရားသခင်ဟာကျွန်ုပ်တို့ကိုမကူညီနိုင်လောက်အောင်ဝေးကွာတဲ့နေရာမှာရှိမနေပါဘူး။ဘုရားသခင်ကနေရာတိုင်းမှာရှိပါတယ်။ယခုပင်တင့်အနာမှာဘုရားသခင်ရှိနေပါတယ်။ဆိုတော့ကောင်းကင်ဘုံ၌ဆိုတဲ့အသုံးနှုန်းဟာ
တင့်အဖဖျားသခင်ရဲ့တည်ရှိမှုအချိန်နေရာတွေကကန့်တတ်ထားခြင်းမရှိပါဘူး။အကယ်၍ကန့်တတ်ထားရင်လည်းဒီလောကအဖေတွေနဲ့ပါထူးတော့မှာလေ။ဖျားသခင်ကိုတင်မမြင်ရတော့လဲသူ့ရဲ့ကူညီမဆာခြင်းကောင်းချီးပေးခြင်းများကိုခံစားရခြင်းဖြင့်ဖျားသခင်တည်ရှိနေခြင်းကိုတင်ခံစားရမှာပါ။အေဖက်ခန်းကြီး3အငယ်20တွင်ဖော်ပြခဲ့သည့်အတိုင်းဖျားသခင်သည်ငါတို့၌ပြုပြင်တော်တကူတော်အတိုင်းငါတို့တောင်းပန်ကြံစီသည်များထက်အလွန်ထူးခြားစွာပြုခြင်းကတတ်နိုင်တော်မူသောဖျားသခင်ဖြစ်ပါသည်။သင်အကူညီမဲ့နေတယ်လို့ခံစားရပါသေးလား။ဖျားသခင်နှင့်အတူရှိပါသည်။စင်ချင်ရန်အမှုရောက်ဒီကာလ၌ငါကိုပထနာပြုလောငါသည်ကယ်လွတ်မည်တင်းဒီလည်းငါကိုချီးမွမ်းလိမ့်မည်ဟုမိန့်တော်မူ၏။စာလံ50အပိုင်ငယ်15ယေရှုသည်လည်းသူတို့ကိုကြည်ရှု၍ဤအမှုကိုလူမတတ်နိုင်သို့တော်လည်းဖျားသခင်သည်ခတ်သိမ်းသောအမှုတို့ကိုတတ်နိုင်တော်မူသည်ဟုမိန့်တော်မူ၏။ရှမသဲခန်းကြီး19အငယ်26ဆုတောင်းချက်အိုအဖဖရာသခင်ကိုရောရှင်ပြင်ဆင်ပေးတဲ့ဆရာဝန်များသူနာပြုများသူတည်တနာပြုလုပ်သူများအကြံပေးပုဂ္ဂိုလ်များသူငယ်ချင်းမိတ်ဆွေမိသားစုအတွက်ကျေးဇူးချီးမွမ်းပါတယ်ဖရာသခင်ရဲ့ကျေးဇူးကရုဏာတော်သည်ကျွန်ုပ်အပေါ်မှာတည်တော်အတွက်လည်းကျေးဇူးတင်ပါသည်ကိုရောကျွန်ုပ်ဤကဲ့သင်ရှင်ဖရာသခင်ကျွန်ုပ်ဆုတောင်းတန်ကိုနားညောင်းတော်မူပါအဖအာမင်နာမတော်အာယုသေလေးမြတ်ချင်းရှိပါစေတော့1998ခုနှစ်ရဲ့ညတညရစ်ကလီနယ်မှာဘေ့စ်ဘောပြိုင်ပွဲကိုစလိုက်မီးရောင်တွေထိန်ထိန်ညှီးနေအောင်ထွန်းပြီးကျင်းပခဲ့ကြပါတယ်။အဲ့ဒီအားကစားရုံတယုံလုံးဟာစလိုက်မီးတွေပြူးပြူးပြက်ပြက်နဲ့ကိုထိန်နေနေပါတော့တယ်။စလိုက်မီးတွေကိုစမ်းသပ်ထွန်းတဲ့အချိန်ကထိုစလိုက်အလင်းသားများဟာဘယ်လောက်တောင်မှအားကောင်းလဲဆိုရင်နံရံများကိုထိုးဖောက်တဲ့အထိပဲလို့ဆိုကြပါတယ်။သင်ကတော့မေးကောင်းမေးပါလိမ့်မယ်အလင်းနှန်းတွေကအဲ့လောက်တောင်အားကောင်းတာရောဟုတ်ရဲ့လားလို့မေးစရာရှိပါတယ်ကျွန်ုပ်တို့သုံးလုံးနဲ့စကားလုံးတွေရဲ့တက်ရောက်မှုကပို၍အင်အားကြီးပါလိမ့်မယ်တစုံတယောက်ရဲ့စကားလုံးတွေကြောင့်နာကျင်ခံစားရတဲ့အချိန်တွေတင့်မှာရှိဘူးမှာပါဒီလိုပါပဲတစုံတယောက်ရဲ့အားပေးနှစ်သိမ့်တဲ့စကားလုံးတွေကြောင့်လည်းတင်ကျေနေရတာမျိုးမျောလင်းချက်ရှိတာမျိုးတွေကိုကြုံဘူးမှာပါကင်ဆာကိုအနိုင်ယူခြင်းအပိုင်းနှစ်ကိုနောက်တစ်ပတ်မှာဆက်လက်ဖတ်ပြပေးသွားမှာဖြစ်ပါတယ်။ဝရဖို့မာထဝေထားသောစောင်းကလေးများကိုအခမဲ့ပိုင်ဖတ်ရှုနိုင်ပါတယ်။မာယူလိုပါက399 98 9 1 3 3ဆက်သွယ်မိုက်နိုင်ပါတယ်။